အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့ 1.1.1.1 Cloudflare DNS VPN ကိုဘယ်လို install လုပ်ရလဲဘယ်လို download ဆွဲရလဲဆိုတာကိုပြောသွားမှာဖြစ်ပါတယ်ကျွန်တော်တို့ browser မှာ 1.1.1.1 လို့ရိုက်လိုက်မယ်ရိုက်လိုက်ရင်ကျွန်တော်တို့ဒီသူ့ရဲ့ home page ကျလာပါလိမ့်မယ်အဲ့ဒီကြရင်ကျွန်တော်ကိုသုံးတဲ့ပစ္စည်းမှာပစ္စည်းအလိုက်ပြီးတော့ကျွန်တော်တို့ဒီမှာ App Store ရယ် Google Play ရယ် Mac OS ရယ် Windows ရယ်ဆိုပြီးတော့၄မျိုးကျွန်တော်တို့ရွေးချယ်လို့ရပါတယ်နော် App Store ဆိုတာကျွန်တော်တို့ iPhone သုံးတဲ့လူတွေအတွက်ဖြစ်တယ် iPhone iPad ပေါ့နော် iPhone iOS device တွေသုံးတဲ့လူတွေအတွက်ဖြစ်တယ်ကျွန်တော်တို့ Google Play ကကျွန်တော်တို့ Android phone တွေ Android ပစ္စည်းတွေသုံးတဲ့လူတွေအတွက်ဖြစ်တယ်ကျွန်တော်တို့ Mac OS ကကျတော့ကျွန်တော်တို့ MacBook Pro MacBook Air ဒီ laptop တွေသုံးတဲ့လူတွေအတွက်ဖြစ်တယ်ကျွန်တော်တို့ဒီ Windows ကျတော့ကျွန်တော်တို့ဒီ Windows laptop တွေသုံးတဲ့လူတွေအတွက်ဖြစ်တယ်နော်ကိုဘယ်ပစ္စည်းသုံးတယ်လဲကိုသုံးတဲ့ပစ္စည်းမှာလိုက်ပြီးတော့ကြိုက်နှစ်သက်တဲ့ application ကို download ဆွဲလို့ရတယ်နော်ကျွန်တော်တို့ application download ဆွဲတဲ့အဆင့်ကတော့ဒီနေရာမှာ device တွေနဲ့လိုက်ပြီးတော့သူ device တွေပေါ့ကိုသုံးတဲ့ပစ္စည်းပေါ်မှာလိုက်ပြီးတော့တူမှာတော့မဟုတ်ဘူးအဲ့တော့ကျွန်တော်တို့လောလောဆယ် Windows laptop တွေကို install လုပ်တဲ့နည်းနဲ့ကျွန်တော်ပြသွားမှာဖြစ်ပါတယ်เนาะဆိုတော့ iPhone သုံးတယ်ဆိုလို့ရှိရင်ဒီကနေမ down ချင်ရင်လည်းရတယ်ကိုယ့်ဖုန်းထဲကနေကိုယ့်ရဲ့ iPhone ထဲကနေပဲ App Store ထဲကိုဝင်ပြီးတော့ 1.1.1.1 ဆိုပြီးတော့ search box မှာရှာလိုက်လို့ရှိရင်ကျွန်တော်တို့ application ကိုတွေ့ရမှာဖြစ်တယ်เนาะ Android ပစ္စည်းသုံးတဲ့လူဆိုတော့အဲ့တိုင်းပဲ Android ဖုန်းထဲကနေပြီးတော့ကျွန်တော်တို့ Play Store ကိုဝင်ပြီး Play Store ထဲမှာ 1.1.1.1 ဆိုပြီးတော့ search box ကနေရှာလိုက်လို့ရှိရင် application ကို download ဆွဲဖို့တွေ့ရမှာဖြစ်တယ်เนาะဆိုတော့အခုကျွန်တော်တို့မှာ Windows laptop တွေမှာ install လုပ်တဲ့နည်းကိုပြသွားမှာဖြစ်တယ်เนาะဆိုတော့ကျွန်တော် Windows ပေါ်မှာကျွန်တော်နှိပ်လိုက်မယ်เนาะဆိုတော့ဒီမှာကျွန်တော်တို့နှိပ်ပြီးရမယ်ကျွန်တော်ချက်ချင်းကျွန်တော်တို့မှာအောက်မှာ download ဆွဲနေပြီဖြစ်တယ်เนาะဒီမှာ85 megabyte ရှိတယ်เนาะသူ့ရဲ့ application ကဆိုတော့ download ဆွဲပြီးသွားရင်ကျွန်တော်တို့ကိုယ့်ကွန်ပျူတာရဲ့ download folder ထဲမှာ download ဆိုတဲ့ folder ထဲမှာရောက်သွားလိမ့်မယ်เนาะ Cloudflare web release 64ဆိုပြီးဒါဒီဟာလေးကိုကျွန်တော်တို့ double click နှိပ်ပြီးတော့ပေါ်လာတဲ့ wizard ပေါ်မှာကျွန်တော်တို့အစင်းစင်း next နဲ့ကျွန်တော်တို့ install လုပ်သွားရုံပဲเนาะကျွန်တော် laptop မှာ install လုပ်ပြီးသားမှုလို့ကျွန်တော်ဒီအဆင့်ကိုမပြတော့ဘူးเนาะဒီတိုင်းပဲ next နဲ့ကျွန်တော်နောက်ဆုံးမှာ finish ဆိုပြီးတော့ပေးလိုက်နေဆိုရင်ကျွန်တော်တို့ install လုပ်တာပြီးသွားလိမ့်မယ်เนาะဒါကျွန်တော်တို့ Windows laptop တွေမှာ Cloudflare web เนาะ 1.1.1.1 ကိုကျွန်တော်တို့ install လုပ်တဲ့နည်းဖြစ်တယ်เนาะကျွန်တော်ဒါ install လုပ်လို့ပြီးသွားပြီကျွန်တော်ဒီအဆင့်မှာကျွန်တော် install လုပ်လို့ပြီးသွားပြီလို့ကျွန်တော်ယူဆထားမယ်เนาะဆိုတော့ကျွန်တော်တို့ install လုပ်လို့ပြီးသွားတယ်ဆိုလို့ရှိရင်ဘယ်လိုပေါ်လာမလဲဆိုရင်ဒီဘက်ညာဘက်အောက်တောင်ကျွန်တော်တို့ဒီနာရီလေးနားမှာဒီနာရီနားမှာကျွန်တော်တို့ဒီအပေါ်မြားလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီထဲမှာ Cloudflare web ဆိုတဲ့ application လေးဝင်သွားတာကိုတွေ့ရမှာဖြစ်တယ်เนาะဆိုတော့ဒီလိုမျိုးကျွန်တော်တို့မိခိုးရောင်လေးဖြစ်နေမယ်ပြီးရင်အဲ့ဒါကိုဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ဒီလိုမျိုးလေးတောင် box ကလေးကျွန်တော်တို့ကြာလာလိမ့်မယ်เนาะဒါကျွန်တော် application install လုပ်ပြီးသွားတဲ့အချိန်မှာဒီ laptop ထဲမှာပွင့်လာတာပေါ့เนาะ application ပွင့်လာတဲ့အနေအထားကိုကျွန်တော်ပြတာဖြစ်တယ်เนาะအဲ့မှာကျွန်တော်တို့ဒီအဖြူရောင်အလုံးလေးကိုဟိုဘက်ညာဘက်ကိုရွှေ့လိုက်မယ်ဆိုရင်ကျွန်တော်တို့ဒါမီးခလုတ်ဖွင့်တယ်လို့ကျွန်တော်ရွှေ့လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ connected ဆိုပြီးဒီမှာပြလိမ့်မယ်เนาะဆိုတော့ဒီဟာလဲကျွန်တော်တို့ဒီ Cloudflare 1.1.1.1 ကိုတွားချိတ်တာပေါ့နော်တွားချိတ်တဲ့နီးရအဲ့လိုမျိုးပေါ့နော်ဒီဟာလေးကိုကျွန်တော်ညာဘက်ကိုဆွဲလိုက်တဲ့အနေနဲ့ကျွန်တော်ဒီအောက်မှာချိတ်သွားတယ်ဆိုရင်ကျွန်တော်ချိတ်သွားတယ်ဆိုတာမြင်ရမယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့စသုံးလို့ရပြီเนาะဆိုတော့အဲ့ဒါကျွန်တော်တို့ install လုပ်တဲ့နီးရခုနလိုလုပ်တယ်ပြီးရင် application ပေါ်လာရင်ကျွန်တော် application မှာ application ကိုဘယ်လိုချိတ်ရလဲဆိုတဲ့နီးရလဲအဲ့လိုဖြစ်တယ်เนาะ
ဆိုတော့ဒါကျွန်တော်တို့အဲ့ဆိုရပါပြီဆိုတော့ဒါကျွန်တော်တို့ Cloudflare 1.1.1.1 ကိုဘယ်လို install လုပ်ရလဲဘယ်လို download ဆွဲရလဲဘယ်လို install လုပ်ရလဲဘယ်လိုချိတ်ပြီးသုံးရလဲဆိုတာကိုကျွန်တော်ပြောသွားတာဖြစ်ပါတယ်เนาะဆိုတော့ပစ္စည်း၄မျိုးပစ္စည်းတွေကွာခြားတာနဲ့အမျှ install လုပ်ပုံလုပ်နည်း download ဆွဲပုံဆွဲနည်းဘဲကွာခြားမယ် interface ကတော့အဲ့လိုမျိုးပဲကျွန်တော်တို့ဒီအဖြူရောင်အလုံးလေးကိုညာဘက်ကိုရွှေ့လိုက်တဲ့ပုံစံမျိုးကအဖြူရောင်အလုံးလေးကိုညာဘက်ကိုရွှေ့လိုက်တဲ့ပုံစံကကျွန်တော်တို့ပစ္စည်းတွေအားလုံးမှာတူတူပဲเนาะဒီပုံစံပဲအဖြူရောင်လေးကိုကျွန်တော်ညာဘက်ကိုရွှေ့လိုက်လို့ရှိရင်ကျွန်တော်တို့ဒီအောက်မှာ connected လို့ပြသွားလို့ရှိရင်စသုံးလို့ရပြီเนาะဒါကျွန်တော်တို့ Cloudflare 1.1.1.1 ကိုကျွန်တော်တို့ဘယ်လို download ဆွဲရလဲဘယ်လို install လုပ်ရလဲဘယ်လိုဖွင့်ပြီးသုံးရလဲเนาะဘယ်လိုချိတ်ပြီးသုံးရလဲဆိုတာကိုကျွန်တော်ပြောသွားတာဖြစ်ပါတယ်เนาะ